စနက်ပြတ်တန်ကတော့၅ဘာဟာနိုမလာ16ရက်ဗုဒ္ဓဟူးနေ့နေ့ကင်းပိုင်းကမစိုးရင်တိုက်မှာတနားကြီးကြတရားဟောပြီးတဲ့နောက်ရီတော်တိုက်ကိုထပ်ပြောင်းခဲ့ရပြီးကြာသတင်းနေ့မှာတော့မူလနေရက်တွေကိုပြန်ကြွဖို့ဖိအားပေးခံရတာဖြစ်ပါတယ်။တော်စင်းတို့လက်ဆောင်နေ့လည်း12နိုင်ကြမဟုတ်ဘူးသူကောင်းတဲ့အစီအစဉ်နဲ့လိုက်ပို့ပေးမှာဦးစင်းတို့ဆိုတော့ဒါသလိုက်ဝင်ပြီးတဲ့ကားကြီးကျန်တဲ့ဖွဲ့စည်းပေါင်းသူမအားလုံးကပြန်ခိုင်းတာပါလားငါ့နာရီကောက်တာအဲ့ဒါဆိုတော့ဦးစင်းတို့ပြန်အားမှာလေဒါကြီးမသိကြတော့ကြက်တောင်းရည်ကြီးမှာဦးစင်းတို့ကိုပြန်ခိုင်းတာမုံရကိုရောက်ရင်ဖဲစည်းရာတွေမဖြစ်အောင်မန္တလေးမစိုးရိမ်တိုက်ဟောင်းဆရာတော်ရဲ့ထောက်ခံကျေးလက်မှတ်တွေကိုတစောင်းစီထုတ်ပေးခဲ့တယ်လို့ပြောပါတယ်။ဦးစင်းတို့ကဒီမန္တလေးမှာနေရလေဦးစင်းတို့အားလုံးကမန္တလေးမှာနေကြတာ။ရန်ကုန်ကျောင်းမှာပေါ့ဦးစင်းတို့ကရန်ကုန်ကျောင်းမန္တလေးရန်ကုန်ကျောင်းမှာနေကြတာ။အခုတော့ကျွန်တော်ဦးစင်းတို့ရန်ကုန်ကျောင်းမှာပြန်နေလို့မရဘူး။အခုဒီမနေ့ကနေခဲ့တဲ့ရေတိုးတိုက်မှာဦးစင်းတို့ပြန်နေခိုင်းနေတာ။အဲဒီကရေတိုးတိုက်မှာဦးစင်းတို့အေးရမှာပေါ့ရ။တန်ကတော့၅ဘာဟာအင်္ဂါနေ့ကမန္တလေးမဟာမြတ်မုနိဖရာကြီးဝင်ထဲမှာငြိမ်းချမ်းရေးတရားပွဲတွေကိုစလုပ်ခဲ့တာဖြစ်ပြီးနေတွင်ချင်းမစိုးရိမ်တိုက်ဟောင်းကိုပြောင်းရွှေ့ခဲ့ရပါတယ်။နိုင်ငံရေးကျင်းသားများအားလုံးချွင်းချက်မရှိလှပေးရေးပြည်ရင်းစစ်များချက်ချင်းရပ်ဆိုင်ပေးရေးနဲ့လွတ်လပ်စွာဟောပြောခွင့်ပေးရေးဆိုတဲ့တန်ကတော့၅ဘာတောင်းဆိုတဲ့အချက်၃ချက်ကိုသဘောတူတဲ့တန်ကတော့များနဲ့ဒကာဒကာမများကထောက်ခံလက်မှတ်ထိုးပေးဖို့ကိုလည်းကောက်ခံခဲ့ပါတယ်။ရရှိလာတဲ့ထောက်ခံလက်မှတ်ထိုးထားတဲ့တောင်းဆိုလွှာတွေကိုသမရဦးသိန်းစိန်ထံတရားဝင်လမ်းကြောင်းကပို့ပေးဖို့ကိုလည်းမန္တလေးတန်ခါနယကများကစီစဉ်ပေးမယ်လို့ပြောကြားထားပါတယ်။ကျွန်မခင်မင်းစောပါရှင်။